มิงลาญาจามาค่ะนี่พี่รอโมเลวตาเนี่ยสลาไปดาญวนจามอุสิฐานะมา2022คุณเนี่ยซ้อนละ4ปีญา9นายเฉิงทุบเปลี่ยนเนี่ยโมเลวตาตะเรญญาโกตีนญาบ่มั้ยค่ะญาดิกะนี้ญาณนี่6นายกวยเฉิงต้ายถวายาชีเกเดอเมียนซ้อมปูเฉิงญามานี่พี่รอเนี่ยยางกงมิ่วรอมา32ดีกรีเซลเซียส90ดีกรีฟาเรนไฮต์ซีเนี่ยมันดะเลมิ่วมา36ดีกรีเซลเซียส98ดีกรีฟาเรนไฮต์โตဖြစ်จาบาเดဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂျိုးတို့မှဖမ်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှအိမ်အသင့်အထက်မှတင်တူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးလုံးမှာတိုင်ရင်အသင့်အထက်မှတင်တူထက်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်အချိန်မှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှမောက်တုံလေးအားအသင့်အထက်မှအားကောင်းနေပါတယ်မြန်မာပင်လယ်ပြင်မှာလည်းမြန်မာကန်ရန်တစ်လျှောက်နဲ့ကန်လုံပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြောက်ရောက်ပြီးလိုင်းအသင့်အတင်မှလိုင်းကျင်းနေပါလေမိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအိုက်ကိုမိုင်30မှ35မိုင်ထိတက်ခတ်နေပါလေလိုင်းအမြင့်မှာမြမကင်ရန်တစ်လျှောက်နဲ့ကမ်းလုံပင်လယ်ပြင်တို့မှာခုနှစ်ပေမှ10ပေခန့်ရှိနေပါလေမနှက်ဖြန်မိုးတက်ချိန်ထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာနေရာကွက်ကြားမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကျကျချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေရာစစ်စစ်နဲ့ကချင်းပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်နေပြည်တော်ရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးတက်ချုံရပြီးပဲခူးတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကျနေပါလေနေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မိုးတက်ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထချုံရောပါမယ်အနေဆောင်မှုချိန်မှာ24ဒီဂရီဆဲလ်ဆီယက85ဒီဂရီဖာရန်ဟိုက်ရှိနေပါလေရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်မိုးတက်ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတက်ချိန်နဲ့ချိန်ထချုံရောပါမယ်အနေဆောင်မှုချိန်မှာ24ဒီဂရီဆဲလ်ဆီယက85ဒီဂရီဖာရန်ဟိုက်ရှိနေပါလေမန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်မိုးတက်ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထချုံရောပါမယ်အနေဆောင်မှုချိန်မှာ29ဒီဂရီဆဲလ်ဆီယက်81ဒီဂရီဖာရန်ဟိုက်ရှိနေပါလေနောက်နေ့ရက်အတွက်ခံမှန်းချက်ကတော့မုတ်တုံလေးအားအသင့်အတင့်ရှိပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေခင်ဗျာ